อารมณ์เมงลาบาครับเนี่ยเดวะยุยุชันเนี่ยก็เปลี่ยนเลยจู่ๆไล่ไปได้สัตตะละบายตะละลงงวยวินแจ้มพี่รอกันก้องใส่มั้ยอสวนแท้เยริยาลิตะคู่เสียเปาะปะไปตัวมาဖြစ်ပါတယ်เนาะเสียรู้อคูย่องနေတာတော့สัตตะละบายကိုยောက်ရှိလို့ลาပါပြီอคูย่องနေတဲ့สัตตะละบายမှာสัตตะละบายตะละลงงวยวินแจ้มနေတဲ့သူတွေ ငွေများများဝင်ကျင်တဲ့သူတွေနောက်ပြီးတော့စီးပွားရေးတွေအလုပ်ကိုင်တွေငွေကြီးတွေအဆင်ပြေကျင်တဲ့သူတွေအရောင်းကောင်းကျင်တဲ့သူတွေထီတွေချဲတွေပေါက်ကျင်တဲ့သူတွေအတွက်စက်တလပိုင်းတလာလုံးငွေဝင်ကျန်းနေတဲ့အစွမ်းထက်ယရိယာလေးတခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ခွန်းနော်ဒီယရိယာလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာသေချာရှင်းပြပေးပါမယ်ဆရာဒီနေ့ပြောပြသွားမယ့်ယရိယာလေးကို စက်တလပိုင်းတလာလုံးငွေဝင်ကျန်းနေတဲ့သူတွေငွေများများဝင်ကျင်တဲ့သူတွေငွေဝင်ဝင်ကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေတူးဒီသတိဒီပေါက်ကျင်တဲ့သူတွေအယောင်းဝယ်ကောင်းကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေအွန်လိုင်းရှော့ပင်ရောင်းကောင်းကျင်တဲ့သူတွေအကျွေးကြည်ကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေငွေကြေးခက်ခဲနေလို့ငွေကြေးအဆင်ပြေကျင်တဲ့သူတွေအတွက်အကောင်းဆုံးအစွမ်းထက်ယရိ
ဒီရီယာကိုပြုလုပ်မယ်ဆိုရင်ပို့ပြီးတော့เนาะကုသိုလ်လည်းရသေးတယ်ပို့ပြီးတော့လည်းဆရာတို့ဘောเนาะလက်ပွင့်လက်ရှင်စီပါတယ်စတလပိုင်းမှာဆရာရဲ့ဒီငါမဟုတ်ကျော်ရီယာကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခொနည်းရဲ့သားသမီးအားလုံးငွေဝင်ကျမ်းပြီးတော့ငွေများများဝင်ပါစေလို့ရေးမယ်တတရားစာကြောင်းကတော့မိမိရဲ့နေနဲ့ကိုရေးမယ်เนาะမိမိရဲ့နေနဲ့ဆိုတာကိုကတနင်္ဂနွေဆိုတနင်္ဂနွေပေါ့เน